န်တောင်ပိုင်းမှာရေလုံသားအဖြစ်ဝင်ရောက်လုကင်တဲ့မြန်မာရေလုံသားတွေဟာမတော်တဆထိခိုက်မှုတွေကြောင့်သေဆုံးမှုတွေဒီနှစ်မှာပုံမများပြားလာပြီးတော့ဒီနှစ်ပထမ6လအတွင်းကို10ရောက်ထက်မနည်းပြုတ်ကျသေဆုံးခဲ့ကြတယ်လို့မြန်မာရေလုံသားတွေရဲ့နင့်နာမှုတွေကိုလိုက်လံကူညီပေးနေတဲ့ရွှေပြောင်းအလုပ်သမားအရင်းမြစ်စင်တာကပြောပါရယ်ဒီအခြေအနေနဲ့ပတ်သက်လို့အသေးစိတ်သိရဖို့အတွက်ရွှေပြောင်းအလုပ်သမားအရင်းမြစ်စင်တာက project manager ဖြစ်သူကိုမိုးဝေကိုဆက်သွယ်မြန်မြန်ကြည့်တော့မှဖြစ်ပါရယ်ရှင်အခုပထမဆုံးမေးချင်တာကပေါ့နော်ဒီထိုင်းနိုင်ငံတောင်ပိုင်းမှာအလုပ်လုပ်နေကြတဲ့ဒီမြန်မာရေလုံသားတွေဟာဒီဒီထက်မှမတော်တဆမှုတွေကြောင့်သေဆုံးမှုတွေများလာတယ်လို့သိရတယ်ပေါ့နော်။ဘာကြောင့်အခုလိုမတော်တဆဖြစ်ပြီးသေဆုံးတဲ့အမှုတွေပိုများလာရတာလဲရှင်။ဟုတ်ကဲ့ဒီနှစ်ထဲမှာများလာတယ်ဆိုတဲ့ဟာကကျွန်တော်တို့ဒီပြီးခဲ့တဲ့နှစ်ကကျွန်တော်တို့ကဒီရွှေပြောင်းသွားလာတာနည်းနည်းနည်းသေးတယ်။ဒီနှစ်ထက်မှပိုတော့များလာတယ်။များလာဆိုတာကခုနကပြောလောက်ကခွဲလန်းလေလောက်ကနည်းတဲ့ကိစ္စလေးကြောင့်မို့လို့တို့ကဒီများတဲ့နေရာကိုလာပြီးတော့ရွှေပြောင်းလာကြတာလည်းရှိတယ်။အများအဖြစ်ကထိုင်းမှာဆိုရင်ကျွန်တော်တို့ဒီငါးလုံငန်းကအလွယ်တကူလောက်ကရောက်ရှောက်ပွေလွယ်စုံနေရာဖြစ်တယ်။တို့စီမှာစာရွက်စာတမ်းမရှိဘူး။အဲ့ဒါတခု။နောက်တစ်ခုကကျွန်တော်တို့ဒီကျွန်တော်တို့မြန်မာနိုင်ငံဟိုမြန်မာနိုင်ငံကသွားဆက်သွားပြီဆိုတဲ့တရားဝင်လမ်းကြောင်းလည်းသွားတာလည်းရှိတယ်။အဲ့ကြောင့်မို့လို့ဒီအလုပ်သမားလေးပြီးအများအဖြစ်ကမြန်မာနိုင်ငံအလဲဘိုက်ဘက်ကလာတယ်လေရှိတယ်ရေလုပ်ငန်းနဲ့ပတ်သက်ပြီးတွေ့ကြုံသိမရှိဘူးမရှိတော့ထိုင်းမှာရောက်တဲ့အချိန်မှာကျွန်တော်တို့လုပ်ငန်းမကျွမ်းကျင်တဲ့ဖြစ်တဲ့အတွက်ဒီရေထဲကိုကြာပြီးသေးတာလို့ခုချင်းချင်းဒီပြဿနာဖြစ်ပြီးသေးတာလို့လှုပ်ရှင်ကနှိမ့်ဆဲမှုတွေရှိလို့သေးတာလို့အဲ့လိုမျိုးတွေတတ်လိုက်ပြီးသေးတာလို့ဒီကိစ္စလည်းရှိတယ်ဒါကတော့ကျွန်တော်တို့ဒီကနဦးပြောလို့ရတာပေါ့လေဒါများလာဆိုတဲ့ဟာဟုတ်ကဲ့ဒီမြန်မာရေလုံသားတည်ဆုံမှုများလာတာကမနေ့ကနဲ့ရှင်ဘယ်လောက်ထိများလာလဲပေါ့နော်အခုလက်ရှိအကိုတို့နေနဲ့ဘယ်နှမှုလောက်လိုက်ပါဆောင်ရွက်ပေးနေရလဲရှင်အခုလက်ရှိကျွန်တော်ဒီ3လသွေးမှာကိုတည်းကကျွန်တော်တို့အားလုံးကလေးမှုရှိတယ်လေးမှုဒီကျွန်တော်တို့တက်လိုက်သေးတာ9မှုရှိပါပြီဒါကတော့လောလောဆယ်ဖြစ်နေတဲ့ပြဿနာဒီ3လသွေးမှာနေ့နဲ့တစ်နေ့လောက်ပတ်လဲဆိုတော့ကျွန်တော်ကဒီဆယ်မှုတွေကြော်ဝါဖို့ရှိတယ်ဘာကြောင့်လဲဆိုတော့ဒီခုနပြောလုပ်ငန်းမကျွမ်းကျင်တဲ့အပေါ်မှာမူတည်ပြီးတော့တို့ကဒီပြဿနာလေးခက်ခဲတွေကတို့မှာရှိတယ်ဘာကြောင့်ဆိုများပြားစိုက်ပျိုးရေးမွေးမြူရေးတို့ဒီတောင်ရွာလောက်ကိုက်လှုပ်တဲ့လူတွေဖြစ်တဲ့အတွက်ရေလုပ်ငန်းဒီအန်ဒီအများဆုံးလှုပ်ဖြစ်တယ်လှုပ်ရလှုပ်ကိုက်ခွင်းလန်းလွယ်ဆုံးဟိုပါပေါ့လုပ်ငန်းတစ်ခုဖြစ်တယ်ပြီးရင်နောက်တစ်ခုကဆာရွက်စံတန်းချို့အရာလေးအထောက်အထားမရှိဘဲနဲ့တို့ကလှုပ်ရှင်နဲ့စကားပြောလို့ပြည်လေလို့ရှိရင်တို့ကလိုက်ပြီးတော့လွယ်ကူတယ်ဒါကြောင့်မလို့ဒီကောက်ပေါ်မှာနေလို့ရှိရင်တို့ကတစုပ်တရာထောက်ထားမရှိတဲ့အတွက်တောင်ပေါ်ရှိတဲ့သက်ဆိုင်ရာလူကြီးတွေရဲ့စစ်စစ်မြန်မြန်ဖမ်းဆီးခြင်းကိုခံရနိုင်တယ်။ဒါကြောင့်မလို့ရေလုံငန်းဒီအလွယ်ကူဆုံးနဲ့ဟိုမြန်ဆန်အလုပ်ဖြစ်တယ်။ငွေလည်းရမြင်တယ်။ဒါကြောင့်မလို့တို့ကတအားစုစားပြီးတော့လုပ်ရတာဖြစ်တယ်။ရေလုံသားတွေရဲ့ထိခိုက်နေနာမှုတွေကိုဘယ်လိုမျိုးလိုက်ပါဆောင်ရွက်ပေးနေရတာလဲ။ပြီးတော့ဘာခက်ခဲတွေရှိလဲပေါ့နော်။ဟုတ်ကဲ့အရင်တော့ဆိုရင်တော့ကျွန်တော်တို့ကဒီလိုက်ပါဆောင်ရွက်ပေးတာအမှုတွေအများကြီးရှိတယ်။ပြီးခဲ့တဲ့နှစ်လေးဆိုတော့အများကြီးရှိတယ်။ဒါပေမဲ့အခုကလောလောဆယ်ကလုပ်ငန်းရှင်တွေကချို့စာရွက်စာတမ်းရှိတဲ့လူတွေဆိုရင်တစုပ်တရာသူတို့အတွက်နိုင်ရေးသူကရော်ကြီးနှစ်နာကြီးတွေရတာရှိတယ်။ဒါပေမဲ့ချို့ခုနပြောထောက်ထားမပြည့်စုံဘူးဆိုရင်တော့ချို့ကလည်းကဒီကျွန်တော်တို့ကထိုင်းလုပ်ငန်းရှင်တွေလစ်လူရှူတာခံရတာရှိတယ်။ဒါပေမဲ့ဘယ်လိုမျိုးခက်ခဲရှိလဲဆိုတော့တကယ်လို့ကျွန်တော်တို့ကဒီစာရွက်စာတမ်းထောက်ထားမပြည့်စုံတဲ့လူကိုကျွန်တော်တို့ကစာရွက်စာတမ်းရဲ့အဓိကကျွန်တော်တို့တေဆိုးဝါဆိုတဲ့အကြောင်းထောက်ခံစာလေးလိုလာပြီတခုနောက်တစ်ခုကမြန်မာနိုင်ငံမှာရှိတဲ့အိမ်တော်စုစင်းမှတ်ပုတ်တင်အဲ့ဒါလေးရှိမှရောက်ွက်ထောက်ခံစာလေးအဲ့ဒါလေးရှိမှကျွန်တော်သက်ဆိုင်ရာဒီ labor addition ဆိုတာရှိတယ်ကျွန်တော်တို့ကဒီထောက်ခံစာတောင်းရတယ်တောင်းဝေးပြီးမှဒီရတဲ့ service center နဲ့ကျွန်တော်တို့ကဒီရောဂျင်းနဲ့နာကြီးရှိတဲ့ဒီလူမှုဖော်လို့ရေးဖွဲ့လေးကိုတင်ပြရတာကိုဒါမှမဟုတ်တို့ကဒီဟာကိုရောဂျင်းနဲ့နာကြီးပြန်ပေးတာရှိတယ်အဲချိုးဟာ service center မစုံတဲ့အတွက်ဒီကျွန်တော်တို့ရဲ့အခက်အခဲဒီသူတို့ကျွန်တော်တို့မြန်မာလုပ်သမားလေးမှာလက်ရှိစကိတ်ဆောင်လာတဲ့ထောက်ထားမရှိတဲ့အတွက်သိစိုးဝါတော့ဆွေမျိုးသားချင်းစစ်သွေးမရတဲ့ကိစ္စလေးဒီဟာလေးကကျွန်တော်တို့တွေအခက်အခဲတွေအများကြီးရှိတယ်။အာနာသိမ့်ပြည့်နောက်မှာတိုက်ပွဲတွေကြောင့်မလို့ဒီနေရွက်ရွှေပြောင်းလုကိုင်းနေကြတဲ့သူတွေပေါ့နော်ပိုပြီးများလာဒီလိုအခြေမျိုးမှာဒီမြန်မာလုပ်သမားအရေးကူညီပေးနေသူအနေနဲ့ပေါ့ထိုင်းကိုလာလုံမဲ့မြန်မာလုပ်သမားတွေကိုဘာတွေကြိုပြီးမှာကျင်တာရှိလဲဆောင်ရွက်ရှောင်ရွက်နေဘာတွေလိုအပ်မလဲရှင်ဟုတ်ကဲ့ခင်ဗျာအဓိကတော့ဗျာဟိုလောက်ကဲခွင်းလန်းဆိုတော့လူတိုင်းရောက်သွားကြမှာပဲသွားကြတဲ့ဖြစ်တွေ့တယ်ဟိုတရားဝင်လေးသွားခိုက်စီချင်သွားစီချင်တယ်တရားဝင်သွားလို့ရှိရင်ဥပမာပြပလောက်ကဲရှောက်ဝင်းအင်ဂျင်စီတွေရှိမယ်နောက်တစ်ခုကကျွန်တော်တို့ဒီ passport visa လေးလောက်ပြီးတော့သွားတာတခုရှိမယ်အဲ့လိုမျိုးတရားဝင်တော့သွားခိုက်စီချင်တယ်တခုနောက်တစ်ခုကမသွားခင်မှာကျွန်တော်တို့ပြင်ဆင်ရမယ့်ပိုက်တွေရှိတယ်ဟိုကျွန်တော်တို့ကိုဆိုက်ရောက်မဲ့နိုင်ငံရဲ့ဥပဒေရသေးရထဲတဲ့အခွင့်အရေးတို့ရဲ့ရည်ကြီးမှုတို့ရဲ့ထုံးစံဆင်လာတွေလို့ကိုကတိထားဖို့လိုတယ်ပြီးလို့ရှိရင်ကိုကြီးရွယ်ထားတဲ့စက်ရုပ်လုံးမှလားအလုပ်ရုပ်လုံးမှလား
ဆိုက်ပျိုးရေးလောက်မှလားမွေးမြူရေးလောက်မှလားပင်လယ်ဆန်လောက်မှလားဆိုတဲ့ဟာအရာပေါ်မှာမူတည်ပြီးတော့ကျွန်တော်တို့ကသွားရတာဖြစ်တယ်လစ်လာပြီးပြီးမှသူတို့ရဲ့ပင်စင်မှုပိုက်သွားမှဒါမှမဟုတ်ကျွန်တော်တို့သွားမယ်တစုပ်တရာဖြစ်ခဲတစုပ်တရာဖြစ်ခဲလို့ရှိရင်သူတို့ကိုဥပဒေရတော့လောက်ကောင်းဒီအဖွဲ့စည်းဆက်ရှိရမယ့်အဖွဲ့စည်းတွေကျွန်တော်တို့ဒီစိုးရမုန်းတဲ့အဖွဲ့စည်းတွေဝိုင်းဝန်းကူညီဆောင်ရွက်ပေးတာပို့လွယ်ကူတာဖြစ်တယ်ခင်ဗျဟုတ်ကဲ့ကျေးဇူးပါရှင်ဟုတ်တယ်ပါခင်ဗျဟုတ်ကဲ့ပါ